မင်္ဂလာပါဒီ comment လေးကိုဖြည့်ပေးမယ်နော်ဒီမှာ Telegram တောင်းနည်းကိုပြောပြပါတဲ့ဟုတ်ပြီ Telegram တောင်းနည်းကလွယ်တယ်နော် copy ပြမှာပေါ့နော်ဟုတ်ပြီဒီမှာ Telegram တောင်းဖို့အတွက်ကျွန်တော်ဒီ Microsoft Edge browser ကို new tab ခေါ်လိုက်မယ်နော်ပြီးတော့ browser ရဲ့ address bar မှာ Telegram for PC ဆိုပြီးတော့ရိုက်ရှာလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်အပေါ်ဆုံးမှာပေါ်နေလိမ့်မယ်ပေါ့နော်ဒီ Telegram ရဲ့ website ပေါ့အဲ့ဒီ website တက်ကိုဝင်မယ်ဝင်လိုက်ပြီဆိုတော့သူရဲ့ website ထဲမှာဒီမှာ get Telegram for Windows 64ပေါ့နော်အဲ့ဒါ Windows ရဲ့64 bit အတွက်ပြောတယ်သူက auto တည်နေတယ်နော်ကိုရဲ့ Windows က32 bit ဆိုရင်သူက32 bit တခါတည်းပြောလိုက်မယ်နော်ပြီးတဲ့ဆိုရင်ကျွန်တော်ဒီ get Telegram for Windows 64ကိုနေမယ်နော်ဟုတ်ပြီနေပြီဆိုရင်ဒီမှာ download ပေါ်လာပြီဆိုရင်ကျွန်တော် start download ကိုနေမယ်ပြီးတော့ခဏစောင့်မယ်နော်ဟုတ်ပြီဒါပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ open folder ကိုနေမယ်ဒီ open ကိုတိုက်ရိုက်နေလဲရတယ်နော်တကယ်လို့ကိုကတနေ့ရ close ကိုနေမိပြီးရဲ့ဒီ file ကပြောင်းသွားတယ်ဆိုပြီးတော့ရှာလို့နေရမသိရဲ့အဲ့ဒီ Windows ရဲ့ File Explorer ပြီးတော့ဒီ download folder ထဲမှာရှာရမယ်နော်ဒီ download folder ထဲနေပြီးတော့ဒီမှာ program ဆိုပြီးတော့တွေ့လိုက်မယ်ဒီမှာ T setup ဆိုပြီးတော့တွေ့လိုက်မယ်အဲ့ဒီကောင်ကိုနှစ်ချက်နေပြီးတော့ install လုပ်မယ်နော်ပြီးတော့ okay နေမယ်ပြီးတော့ next ကိုနေမယ်ပြီးတော့ next ကိုထပ်နေမယ်ပြီးတော့ install ပြီးတော့ finish ကိုနေမယ်ဟုတ်ပြီဒါဆိုကျွန်တော်ရဲ့ computer မှာ Telegram ကိုကျွန်တော်အားအမြင်နဲ့ install လုပ်ဖို့ပြီးသွားပြီနော်